မင်္ဂလာပါခင်ဗျာ M Square Programming နဲ့ကြိုဆိုပါရစေ။ဒီဗီဒီယိုမှာလည်းဆက်လက်ပြီးတော့မှာအသုံးအများဆုံးဖြစ်တဲ့ built-in method နဲ့ property တချို့ကိုကြည့်အောင်ပါ။ပထမအဦးဆုံး string မှာပါလာတဲ့ method နဲ့ property တချို့ကိုအရင်ကြည့်အောင်ပါ။ဆိုကြပါတော့ဒီညမှာကျွန်တော်အနေနဲ့ဒီ text string ဆိုတဲ့ variable မှာဒီ welcome to မြန်မာဆိုတဲ့ string တစ်ခုကိုရေးပြီးတော့မှတင်ထားရပါတော့။ဒီလိုမျိုး string ထဲမှာရှိတဲ့ alphabet တိုင်းကိုပေါ့နော်စကလုံးတိုင်းကိုကျွန်တော်တို့ဘာလုပ်လို့ရတယ်လဲဆိုလို့ရှိရင်အကြီးပြောင်းလိုက်လို့ရပါတယ်ဒါမှမဟုတ်လို့ရှိရင်အဲ့အထက်မှာရှိတဲ့ဟာကိုအကုန်လုံးအသေးဖြစ်တောင်ပြောင်းလဲလို့ရပါတယ်အဲ့လိုမျိုးဖြစ်တောင်ကျွန်တော်တို့ဒီ method တစ်ခုသုံးလို့ရပါတယ်အခုဒီညမှာကိုယ်အဲ့ဒီပြောင်းချင်တဲ့ပေါ့နော် string ကိုထည့်ထားတဲ့ variable ကိုခေါ်ပြီးတော့မှ dot notation ကိုသုံးပြီးတော့မှဒီ method ကိုခေါ်လိုက်မယ်ဆိုလို့ရှိရင်ဒီစလုံးတွေအကုန်လုံးကိုသူကအကြီးလုပ်ပေးတော့မှာဖြစ်ပါတယ်ဒီအောက်ကဟာကျတော့ဒီထဲမှာရှိတဲ့စကားလုံးတွေအကုန်လုံးကိုသူကအသေးလုပ်ပေးတော့မှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီလိုမျိုး string ထဲမှာပေါ့နော် alphabet ဘယ်နှခုပါတယ်ဆိုတာကိုသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က array မှာသုံးတဲ့ပုံစံတို့မျိုးတမျိုး dot length ဆိုတဲ့ property ကိုအသုံးပြုပြီးတော့မှာအဲ့ဒီ string ထဲမှာပေါ့နော် alphabet ဘယ်နှခုရှိတယ်ဆိုတာကိုကြည့်လို့ရပါတယ်ဒီ dot length property ကဒီ string ထဲမှာရှိတဲ့ဒီ alphabet တွေဘက်သူကတွက်ပေးတော့မှာမဟုတ်ပါဘူးသူကဒီလိုမျိုးပေါ့နော် empty ဖြစ်နေတဲ့ space ကိုလည်းသူက alphabet တစ်ခုလို့သူကတွက်ပေးတော့မှာဖြစ်ပါတယ်ဥပမာဒီ string မှာဆိုလို့ရှိရင်1 2 3 4 5 6 9 8 9 10 11 12 13 14 15 16 17 18 19 20ပေါ့နော်ရှိတယ်လို့သူကထုတ်ပေးမှာဖြစ်ပါတယ်ဒီ string ကပေါ့နော်ဒီ array နဲ့နဲ့တော့တူတာပါလဲဆိုလို့ရှိရင်သူ့ရဲ့ length property ဆိုတာရှိတယ်ပြီးလို့ရှိရင် array မှာလိုမျိုးပဲကျွန်တော်တို့ဒီ index of ဆိုတဲ့ဟာသုံးလို့ရပါတယ်ဒီ index of ဆိုတဲ့ဟာကဘာကိုရှာပေးတယ်လဲဆိုလို့ရှိရင်အဲ့ဒီ string ထဲမှာရှိတဲ့ပေါ့နော်အဲ့ဒီ index of function ထဲမှာထည့်လိုက်တဲ့ alphabet ရဲ့သူကနေရာကိုရှာပေးมาဖြစ်ပါတယ်အခုကျွန်တော်ဒါမျိုးသာလုပ်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာဒီ e ဆိုတဲ့ alphabet ရဲ့ index ကဘယ်လောက်ဖြစ်ပါမလဲသူက300အနေစားတယ်ဆိုတော့ w က300ဖြစ်မယ်ပြီးလို့ရှိရင် e ကသူက1ဖြစ်မယ်ပေါ့နော်သူကအဲကြောင့်မလို့1ကို return လုပ်ပေးมาဖြစ်ပါတယ်ဒါမှ e ကနှစ်ခုရှိနေတာကိုတွေ့ရมาဖြစ်ပါတယ်ဒါပေမဲ့ဒီကောင်ကျတော့သူကပထမဦးဆုံးတွေ့တဲ့ e ကိုပဲသူကတွက်ပေးပြီးတော့မှသူ့ရဲ့ index ကို return လုပ်ပေးมาဖြစ်ပါတယ်တကယ်လို့များကျွန်တော်တို့ကဒီ index of method ကိုသုံးတဲ့အခါကျလို့ရှိရင်ဒီအထက်မှာထည့်လိုက်တဲ့ character သမမဟုတ်လို့ရှိရင် alphabet ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီ string ထဲမှာမရှိတဲ့ဟာကိုထည့်လိုက်မယ်ဆိုလို့ရှိရင်သူကဒီ index of method ကသူကအနုတ်တစ်ကို return လုပ်ပြီးမှဖြစ်ပါတယ်ဥပမာကျွန်တော်တို့တကယ်လို့ဒါဒီညမှာ z ကိုရှာလိုက်မယ်ဆိုလို့ရှိရင်ဒီပေါ့နော် string ထဲမှာ z ကမရှိတဲ့အတွက်ကြောင့်မလို့ဒီ index of method ကအနုတ်တစ်ကို return လုပ်ပြီးမှဖြစ်ပါတယ်ဒီနောက်တည့်ရဲ့တန်ဖိုးမှာမူတည်ပြီးတော့မှကျွန်တော်တို့ကဒီ character ဒါမှမဟုတ် alphabet လေးကဒီ string ထဲမှာရှိမရှိကိုစမ်းကြည့်လို့ရပါတယ်။ကဲဒါဆိုလို့ရှိရင်ဒါတွေကို Google Chrome မှာသွားစမ်းကြည့်အောင်ပါ။ပထမဆုံးကျွန်တော်ကဒါကို copy လုပ်လိုက်ပါမယ်။ပြီးရင်ဒီမှာ paste လုပ်ထည့်လိုက်ပါမယ်။ကြည့်ကြည့်ပါ။အခုကျွန်တော်ဒီမှာ result ဆိုတဲ့ဟာကို variable ကိုဒီမျိုးကြီးညာလိုက်မယ်။ပြီးလို့ရှိရင်အဲ့ဒီ text string ကိုကျွန်တော်အနေနဲ့ to upper case လုပ်လိုက်ပါမယ်ပေါ့နော်။ဒါကိုခေါ်လိုက်မယ်။ဒီညမှာဒီ function name ရ case sensitive ဖြစ်ပါတယ် case sensitive ဆိုတာကဒီမှာ u ကိုအကြီးနဲ့ရေးထိုင်အကြီးနဲ့ရေးပေးရပါမယ် c ကိုအကြီးနဲ့ရေးထိုင်အကြီးနဲ့ရေးပေးရပါမယ်ကျန်တာရအသေးနဲ့ဆိုအသေးနဲ့ပေါ့နော်ဒီလိုမျိုးရေးလို့မရပါဘူးဒါဆိုရင် error တက်လာမှာဖြစ်ပါတယ်တွေ့တဲ့အတိုင်းပဲအကြောင်းမလို့ကျွန်တော်တို့အနေနဲ့ပေါ့နော်ဘာကိုရေးပေးရမလဲဆိုလို့ရှိရင်သူ့ကိုရေးထားတဲ့အတိုင်းကိုဒါမျိုးရေးပေးရပါမယ်ဒါမှမှန်မှန်ဖြစ်ပါတယ်အခုဒီတော့ကျွန်တော်က result ကိုဒါလုပ်လိုက်တော့constant လုပ်လိုက်တော့ဒီမှာ error တက်လာတယ်ပေါ့နော်ဒါကို clear ခဏလေးပြန်လုပ်လိုက်ပါမယ်အခုကြည့်ကြည့်ပါဒီညမှာကျွန်တော် paste ပြန်ထည့်လိုက်ပါမယ်ပြီးလို့ရှင် result ကိုဒါမျိုးကြီးညာလိုက်ပါမယ်ပြီးလို့ရှင် text string ကိုကျွန်တော်အနေနဲ့ to upper case လုပ်လိုက်မယ်ပေါ့နော်ကြည့်ကြည့်ပါ result ထဲမှာရှိတဲ့ string တွေအကုန်လုံးကဒီလိုမျိုးအကြီးနဲ့ဖြစ်သွားတော့တွေ့ရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှင် to lower case ကိုပြန်ဆန်းကြည့်အောင်ပါ to lower case ကလည်း to upper case နဲ့ cut sin sin ရှိပါတယ်သူကကြတော့ဘာလုပ်ပေးတယ်လဲဆိုလို့ရှိရင်အဲ့ဒီ variable ထဲမှာရှိတဲ့ string ကိုအကုန်လုံးဒီလိုမျိုးအသေးဖြစ်သွားအောင်သူကလုပ်ပေးလိုက်ပါတယ်အခုဒီမှာ result ကိုကြည့်ကြည့်ပါဒီညမှာကျွန်တော်ပထမဆုံးစားခဲ့တဲ့ w နဲ့ t နဲ့ m ကအကြီးပါအခုဒီမှာအကုန်လုံးကအသေးဖြစ်သွားပါပြီပြီးလို့ရှိရင်ဒီ text string ထဲမှာစကလုံးဘယ်နှလုံး alphabet တမဟုတ် character ဘယ်နှလုံးရှိတယ်လဲပေါ့နော်အဲ့ဒါကိုကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အဲ့ဒီ variable ကိုအရင်ဒါမျိုးရေးပြီးတော့မှသူရဲ့ length ကိုဒါမျိုးယူလိုက်မယ်ဆိုလို့ရှိရင်အခုဒီ result မှာကြည့်ကြည့်ပါ18ထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဘာဖြစ်လို့18လဲဆိုတော့ဒီ length property ကသူကဒါမျိုး space ကိုလည်း character တစ်ခုလို့တွက်ပြပါတယ်အဲ့ကြောင့်မို့ဒီမှာ
4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 alphabet ダムも書かれたもの、で、ここやインデックスをチャージなするし、タラバロジのは、Eやインデックスをチャージなするし、あくとまちじば、リゾルトまってしにだとやまぴっぱれ、まぴるれするし、Dストリングタイマー、Dやインデックスがてぴったもの、とまちじば、どんやてぼの、インデックスがみやらんどんやにさばれ、どがとま、Eのくしにだとやまぴっぱれ、ダメとは、パラマゾンといで、Eごべとは、とぴらをとやまぴっぱれ、Eやインデックスがろ、てぴっまぴっぱれ。 နောက်တစ်ခုအနေနဲ့ဒီနံပါတ်ဒေတာတိုက်မှာပေါ့နော်သူကတခါလေးကြလို့ရှိရင်ကျွန်တော်တို့လိုချင်တဲ့နံပါတ်ကဒါမျိုးစထရင်းပုံစံဖြစ်နေတတ်ပါတယ်အဲ့ဒါကိုကျွန်တော်အရင်ကဗီဒီယိုတစ်ခုမှာကြည့်ခဲ့ပါတယ်ပေါ့နော်ဒါမျိုးစထရင်းပုံစံဖြစ်နေတဲ့နံပါတ်ကိုတကယ်နံပါတ်ကိုပြောင်းချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့တုံးလို့ရတာပါလဲဆိုလို့ရှိရင် pass in ဆိုတဲ့ function ကိုတုံးလို့ရပါတယ်သူရဲ့အလုပ်လုပ်ပွားဘယ်လိုမျိုးလဲဆိုရှင်တဲမှာကျွန်တော်တို့ကပါရာမီတာနှစ်ခုထည့်ပေးရပါမယ်ပထမအဆုံးအဒီ ကို number ကိုပြောင်းချင်တဲ့အဲ့ဒီ string လို့ဖြစ်နေတဲ့ပေါ့နော်အဲ့ဒီ variable ကိုအရင်ရေးပါတယ်ဒုတိယဟာကြတော့ကျွန်တော်တို့အနေနဲ့ဘယ်ကိန်းဂဏန်စနစ်ကိုပြောင်းချင်တယ်ကျွန်တော်တို့က decimal number system ကိုတုံးမယ်အတွက်ကျွန်တော်တို့ကဒသဆယ်ပေါ်မှာမူတည်ထားတဲ့ decimal number system ကိုတုံးမယ်အတွက်ကျွန်တော်တို့က10ဒါမျိုးထည့်ပေးလိုက်မယ်ဆိုလို့ရှိရင်အခုဒီ pass in ကဒီလိုမျိုး string ပုံစံ ဖြစ်နေတဲ့ဒီ string နဲ့ number 10ကိုပြောင်းပေးလိုက်မှာဖြစ်ပါတယ်အခုကျွန်တော်အနေနဲ့ဒီမှာ pass in ကနေပြောင်းလိုက်တဲ့ number ကိုဒီ result မှာအကျင့်ရထားတဲ့ထားလိုက်ပါတော့ ဒါမှကျွန်တော်ကအဲ့ဒီ result ရဲ့ပေါ့နော် result ရဲ့တန်ဖိုးက 10ထက်ကြီးတယ်ငယ်တယ်အဲ့လိုမျိုးလို့ရမှာဖြစ်ပါတယ်ကဏ္ဍနဲ့ကဏ္ဍနဲ့တာမျိုးနိုင်ရှင်မှာအတိတ်ပဲကြမယ်ပေါ့နော်နောက်တစ်ခုရှိတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့က number ကနေ string ကိုပြောင်းချင်တဲ့အချိန်ရှိပါတယ်ဥပမာ ထားလိုက်ပါတော့ဒီညမှာကျွန်တော် number 10 ကျွန်တော်ပြလိုက်ပါမယ်ပြလို့ရှိရင်အခုဒီ number ကို string ပုံစံပြောင်းချင်တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ num dot to string ဆိုတဲ့ method ကို ဒါဆိုလို့ရှိရင်ဒီ num ကသူက string ပုံစံဖြစ်သွားမှာဖြစ်ပါတယ်ဒါလိုမျိုး string ပုံစံ 10 ဖြစ်သွားမှာပေါ့နော်အခုဒါကြတော့ string ကနေ number ကို pass in နဲ့တုံးပြီးတော့မှပြောင်းလို့ရတယ်ဒါကြတော့ number ကနေ string ကို to string ဆိုတဲ့ method ကိုတုံးပြီးတော့မှပြောင်းလို့ရပါတယ်ကဲဒါဆိုလို့ရှိရင်ဒါကို Google Chrome မှာသွားစမ်းကြည့်အောင်ပါဒါကို copy လုပ်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာ Facebook ထည့်လိုက်ပါမယ် အခုကြည့်ပါကျွန်တော်အနေနဲ့ result ဆိုတဲ့ variable မှာအဲ့ဒီ num ဆိုတဲ့ variable ကိုကျွန်တော်ကဘာလုပ်ချင်တယ်လဲဆိုလို့ရှိရင် pass in ဆိုတဲ့ negoria ပါလာတဲ့ method ကိုတုံးပြီးတော့မှကျွန်တော်ဒါမျိုးထည့်လိုက်မယ်ဆိုလို့ရှိရင်ပထမဆုံးအဲ့ဒီကို number ကိုပြောင်းချင်တဲ့ variable ပေါ့နော်အခုတိဒီလိုမျိုး string ပုံစံနဲ့ဖြစ်နေတဲ့ဒီ variable ကိုကျွန်တော်ဒီမှာထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် enter ခေါ်လိုက်ပါမယ်ကြည့်ပါအခု result ရဲ့တန်ဖိုးက number 10 ဖြစ်သွားပါပြီ string မဟုတ်တော့ဘူးပေါ့နော်ဒါမှပဲကျွန်တော်က result ကဥမာ 100 ထက်ငယ်တယ်တို့ 100 ထက်ကြီးတယ်တို့လုပ်လို့ရမှာဖြစ်ပါတယ်အခုဒီမှာ true ထွက်လာမယ်ပေါ့နော်ထားလိုက်ပါတော့ကျွန်တော်တို့ရဲ့ variable မှာခုနကတော့လိုမျိုးမဟုတ်ဘူး number ကိုရှိနေထားလိုက်ပါတော့အဲ့ဒီ number ကိုကျွန်တော်တို့က string ပြောင်းလိုက်ခြင်းတယ်ဆိုလို့ရှင်ဘယ်လိုမျိုးလုပ်မလဲပေါ့နော်ခုနကကျွန်တော်ပြခဲ့လို့ပဲ to string ဆိုတဲ့ method ကိုပြောင်းပြီးတော့မှ သူရဲ့ number ဖြစ်နေတဲ့ပုံစံနဲ့ဒါမျိုး string ပြောင်းလိုက်လို့ရပါတယ်ဒီ to string နဲ့ဒီ pass in ကခဏခဏတုံးပါတယ်အခုကျွန်တော်တို့နောက်ပိုင်း html နဲ့တွားတွဲတုံးလို့ရှိရင်အထူးသဖြင့်ကျွန်တော်တို့မတင်သေးရသေးတဲ့ဒီ input ကနေ value ကိုတွားကောက်ယူတဲ့အချိန်ကျလို့ရှိရင်သူက string ပုံစံနဲ့ထွက်လာတတ်ပါတယ်ပေါ့နော်အဲ့ဒါရောက်လာလို့ရှိရင်ကျွန်တော်တင်ပေးသွားပါမယ်ဒီမှာပြောချင်တာတော့ဒီ pass in နဲ့ဒီ to string ကခဏခဏအမြဲတုံးပါတယ်အားလုံးလို့တို့အလုပ်ဘယ်လိုလုပ်လဲဆိုတော့သိထားတတ်တယ်ဆိုလို့ရှိရင်အင်မတမှာကြိုးရှိမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီ object နဲ့ပတ်သက်ပြီးတော့မှာတချို့ method တွေကြည့်ရအောင်ပါဒီ object ကကျွန်တော်တို့ကတစ်ခါကျရင်ဘာလုပ်လေလုပ်ထားရှိတယ်လဲဆိုလို့ရှိရင်ဒီ object အထက်မှာရှိတဲ့ဒီ property ဒါမှမဟုတ် key တွေကိုပဲလိုချင်တဲ့အချိန်ရှိပါတယ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်ဘာလုပ်လို့ရတယ်လဲဆိုလို့ရှိရင်ဒီ javascript ကနှုတ် code ရပါလာဒီ object ဆိုတဲ့ပေါ့နော်ဒီ o ကိုအချင်းနဲ့ရေးပြီးတော့မှဒီလိုမျိုးရေးတဲ့ပုံစံပေါ့နော် object ပြီးလို့ရှိရင် dot ပြီးလို့ရှိရင် key ဆိုတဲ့ method ကိုတုံးပြီးတော့မှအဲ့ဒီ key ရဲ့အထက်မှာကျွန်တော်တို့ကအဲ့ဒီ object ကို type ပြလိုက်မယ်ဆိုလို့ရှိရင်အခုဒီ method ကနေဒီ object ထဲမှာရှိတဲ့ဒီ key တွေအကုန်လုံး key ဒါမှမဟုတ် property ပေါ့နော်အကုန်လုံးကို array တစ်ခုထဲမှာလာထည့်ပြပါဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က value တွေကိုပဲလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်က ဘာလုပ်လို့ရတယ်ဆိုလို့ရှိရင် object dot value method ကိုတုံးပြီးတော့မှသူ့ရဲ့အထက်မှာအဲ့ဒီ object ကိုထည့်ပြလိုက်မယ်ဆိုလို့ရှိရင်ဒီ object ထဲမှာရှိတဲ့ဒီ value တွေအကုန်လုံးကိုဒီ value ဆိုတဲ့ method က array တစ်ခုမှာလာထည့်ပြတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုလုံးလေး
လုပ်ထားရှိတာဘာလဲဆိုလို့ရှိရင်ဒီလိုမျိုး object အထဲမှာပေါ့နော် key တွေဒါမှမဟုတ် property တွေအများရှိပါတယ်တခါကျရင်ကျွန်တော်တို့ check ချင်တာကဒီ object ထဲမှာတချို့ key တွေရှိလားမရှိလားကျွန်တော်တို့ check ချင်တဲ့အချိန်ရှိပါတယ်ဥပမာဆိုလို့ရှိရင်ဒီမှာ key က name image gender ရှိမှာပေါ့နော်ကျွန်တော်အနေနဲ့ဒီ object ထဲမှာ age ဆိုတဲ့ key ရှိလားမရှိလားကို check ချင်တဲ့အချိန်တွေရှိပါတယ်အဲ့လိုမျိုးအချိန်ကျတော့ရှင်ကျွန်တော်ဘာတုံးလို့ရတယ်လဲဆိုလို့ရှိရင်ဥမာပထမဆုံးအနေနဲ့ကျွန်တော်အဲ့ဒီ object ကိုရေးပါတယ်ပြီးလို့ရှိရင်အဲ့ဒီ object တွေမှာပါလာတဲ့ငကိုတွေကပါလာတဲ့ has own property ဆိုတဲ့ပေါ့နော် method ကိုသုံးပြီးတော့မှဒီနေရာမှာတတိထားပါမယ်ဒီအတိုင်းရေးပေးရပါမယ်ဒီမှာ o ကအကြီး p ကအကြီးနဲ့ပါပြီးလို့ရှိရင် h ကအသေးနဲ့ပါ has own property ရဲ့အထက်မှာကျွန်တော်ကအဲ့ဒီကို check ချင်တဲ့ property ဒါမှမဟုတ် key ပေါ့နော်ဒီမှာကျွန်တော် h ကို check ချင်တယ်ဆိုလို့ရှိရင်တကယ်လို့ဒီ object ထဲမှာဒီ h ဆိုတဲ့ key မရှိဘူးဆိုလို့ရှိရင်ဒီကောင်ကသူက boolean false ကိုထုတ်ပြမှာဖြစ်ပါတယ်တကယ်လို့များကျွန်တော်တို့ကဒီအထက်မှာရှိတဲ့ပေါ့နော် name ကို check မယ်ဆိုလို့ရှိရင်သူက name က property တစ်ခုအနေနဲ့ရှိတဲ့အတွက်ကြောင့်မလို့သူက true ထုတ်ပေးတာကိုတွေ့ရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီ method 3ခုကိုလည်း Google Chrome ရဲ့ console မှာတွက်ဆန်းကြည့်ရအောင်ပါမှာ Facebook ထည့်လိုက်ပါမယ်ပြီးလို့ရှိရင်အခုကျွန်တော်အနေနဲ့ဒီ object ထဲမှာရှိတဲ့ key တွေအကုန်လုံးပဲလိုချင်တယ်ဆိုလို့ရှိရင်ဒီobject ဆိုတဲ့ o အချင်းနဲ့ပေါ့နော် object နဲ့ဒီလိုမျိုးရေးပြီးတော့မှ key ဆိုတဲ့ method ကိုသုံးပြီးတော့မှအဲ့ဒီအထက်မှာကျွန်တော်ကဒီ customer ဆိုတဲ့ object ကိုထည့်ပြလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒါကို result မှာတင်ထားပါမယ်ကြည့်ကြည့်ပါအခု result မှာပါရှိနေမလဲဆိုလို့ရှိရင်ဒီ object အထက်မှာရှိတဲ့သူရဲ့ key တွေအကုန်လုံးကိုပေါ့နော်ဒီမှာရှိ name image gender name image gender ကို array တစ်ခုမှလာထည့်ပြတော့တွေ့ရမှာဖြစ်ပါတယ်တကယ်လို့များကျွန်တော်တို့အနေနဲ့ key တွေကိုမလိုချင်ဘူးပေါ့နော်ဘာကိုလိုချင်လဲဆိုလို့ရှိရင် values ကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ကဒါမျိုးလုပ်လိုက်လို့ရပါတယ်အခုဒီမှာ result မှာကြည့်ပါဒီ value တွေရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ပေါ့နော် array တစ်ခုအထက်မှာပြီးလို့ရှိရင်အခုကျွန်တော်အနေနဲ့ဒီ customer ဆိုတဲ့ object အထက်မှာ property တစ်ခုရှိမရှိကိုဒီ has own property ဆိုတဲ့ method ကိုသုံးပြီးတော့မှ check လို့ရပါတယ်အခုဒီမှာကျွန်တော် name ကို check လိုက်မယ်ဆိုလို့ရှိရင် name ကရှိတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီညမှာသူက result က true ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့များကျွန်တော်ကအဲ့ဒီ object ထဲမှာမရှိတဲ့ property တစ်ခုကိုပေါ့နော်ဒီမှာ h ဆိုတဲ့ဟာဒီမှာမရှိပါဘူးပေါ့နော်ဒီမှာ name image gender ပဲရှိတာကိုကျွန်တော် h ကို check လိုက်မယ်ဆိုလို့ရှိရင် h ကမရှိတဲ့အတွက်ကြောင့်မလို့သူက false ထုတ်ပေးတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ array ထဲမှာငကိုတရပါလာတဲ့တချို့ property နဲ့ method ကိုပြန်ကြည့်အောင်ပါဒါတွေကိုကျွန်တော်အရင်ကဗီဒီယိုမှာတချို့တွေကြည့်ပြီးခဲ့ပါပြီဒါမဲ့ဒီမှာပြန်နှွေးတဲ့ပုံစံနဲ့ပေါ့နော်ဒီညမှာဒီ method နဲ့ property တွေကိုကြည့်သွားရအောင်ပါအခုဒီမှာကျွန်တော်ကဒီ city ဆိုတဲ့ array ကိုလုပ်ထားပါတယ်ဒီ array ထဲမှာ element တွေဘယ်နှခုရှိတယ်ဆိုတာ check ချင်တယ်ဆိုလို့ရှိရင်ဒီ dot length ဆိုတဲ့ property တုံးလို့ရပါတယ်ဒီညမှာတော့3ဖြစ်မယ်ပေါ့နော်1 2 3 element 3ခုရှိလို့ပေါ့နော်ပြီးလို့ရှိရင်မျိုး array ထဲမှာရှိတဲ့ element တွေထဲကနောက်ဆုံး element ကိုယူချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ bracket notation ကိုသုံးပြီးတော့မှပထမဆုံး array ကိုရေးမယ်ပြီးလို့ရှိရင်အဲ array ထဲမှာမှအဲ့ဒီ array ရဲ့ dot length ကိုယူမယ်ပြီးလို့ရှိရင်အနုတ်တိလိုမျိုးရေးပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ array ထဲမှာရှိတဲ့နောက်ဆုံး element ကိုရမှာဖြစ်ပါတယ်ဒါကဘာဖြစ်လို့ကျွန်တော်တို့အနုတ်တိလောက်ရတယ်လဲဆိုလို့ရှိရင်ဒီ array ရဲ့ element တွေကသူက1 2 3ပေါ့เนาะ1ကနေစတယ်ဒါပေမဲ့ index ကကြတော့သူက3ညအနေစတယ်တော့ကြောင့်မလို့ကျွန်တော်တို့ကအနုတ်တိလုတ်ပေးရတာဖြစ်ပါတယ်ဒီညမှာသူက index တောင်ဖုံးဖို့လာပဲပေါ့เนาะအခုဒီညမှာအခု city.length ကသူက3ဆိုတော့3ကနေ1ကိုနှုတ်လိုက်လို့ရှင်သူက nit ဖြစ်မယ်ပေါ့เนาะဒါဆိုလို့ရှင်အခု index က nit ဆိုတော့အခုဒီ city ရဲ့သူရဲ့ index nit မှာပါရှိမလဲ3ညဒီနေဆိုတော့မြစ်ချနာဆိုတဲ့ဟာထွက်လာမှာဖြစ်ပါတယ်အခုမြစ်ချနာကနောက်ဆုံး element ပေါ့เนาะဒီ array dot ပေါ့เนาะ length ကိုတုံးပြီးတော့မှအနုတ်တိလောက်လိုက်မယ်ဆိုလို့ရှင်ဒီ array ထဲမှာ element band တစ်ခုပဲရှိနေသူရဲ့နောက်ဆုံး element ကိုရမှာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှင်ဒီ array ထဲမှာကျွန်တော်ကနောက်ထပ် element ကိုထည့်ချင်တယ်ဆိုလို့ရှင် push ကိုတုံးလို့ရပါတယ်အခုကျွန်တော်ဒီမှာ push လို့မျိုး beijing လောက်လိုက်မယ်ဆိုလို့ရှင်ဒီ city array ထဲမှာဒီ beijing ဆိုတာနောက်ဆုံးနေရာမှာဝင်လာမှာဖြစ်ပါတယ်သူရဲ့ပုံစံကဒီလိုမျိုးဖြစ်သွားမှာပေါ့เนาะပြီးလို့ရှိရင်ဒီ pop method ကိုသုံးပြီးတော့မှဒီ array ထဲမှာရှိတဲ့နောက်ဆုံး element ကို remove လို့ရပါတယ်ဒီ pop method ကိုသူက remove လုပ်ပေးလို့ရှိရင်ဘာကို return လုပ်ပေးတယ်လဲဆိုလို့ရှိရင်အဲ့ဒီသူ remove လုပ်လိုက်တဲ့ element ကို return လုပ်ပေးပါတယ်အခုဒီ city ဆိုတဲ့ array မှာကျွန်တော်က pop လုပ်လိုက်မယ်ဆိုလို့ရှိရင်သူကဘာကို remove လုပ်မလဲဆိုလို့ရှိရင်မြစ်ချနာဆိုတဲ့ဟာကို remove လုပ်မှာဖြစ်ပါတယ် remove လုပ်ပြီးလို့ရှိရင်သူကအဲ့ဒီသူ remove လုပ်လိုက်တဲ့ပေါ့เนาะ element ကို return လုပ်ပေးပါတယ်
နောက်တစ်ခုကဘာလဲဆိုလို့ရှိရင် the array ထဲမှာရှိတဲ့ element တစ်ခုခုရဲ့ index ကိုတည်ချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးလုပ်လိုက်လို့ရပါတယ် index of ခုနက string မှာတုံးဒီလိုမျိုးပေါ့နော်ဒီလိုမျိုးလုပ်လိုက်မယ်ဆိုလို့ရှိရင်အခုဒီညမှာ index of ရန်ကုန်ဆိုလို့ရှိရင်သူကတုံညကို return လုပ်ပေးမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ရန်ကုန်ရဲ့ index ကတုံညဖြစ်နေလို့ပေါ့နော်တကယ်လို့ဒီ array ထဲမှာမရှိတဲ့ element ကိုကျွန်တော်က index of တာမျိုးရှာလိုက်မယ်ဆိုလို့ရှိရင်သူက -1 ကိုထုတ်ပေးမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ array ထဲမှာအဲ့ဒီ element မရှိလို့ပေါ့နော်နောက်တစ်ခုအပါလဲဆိုလို့ရှိရင် array တစ်ခုကိုကျွန်တော်တို့ slice လုပ်လို့ရပါတယ် slice လုပ်တယ်ဆိုတော့သူကအဲ့ဒီ array ကိုအချမ်းချမ်းလိုက်တာပဲဖြစ်ပါတယ်အဲ့ဒီ slice ရဲ့ method ထဲမှာပထမ parameter ကိုဘယ် index ကနေစမလဲပြီးလို့ရှိရင်ဒုတိယ parameter ကြောင့်ဘယ် index မှာဆုံးမလဲပေါ့နော်ဒါပေမဲ့တခုရှိတာပါလဲဆိုလို့ရှိရင် तू ကဒီဆုံးတဲ့အထိမတွားပါဘူးဆုံးတဲ့အထိဆိုတာဒီအခုကမှ nit ဆိုရင် nit အထိမတွားဘူးပေါ့နော် तू က nit မရောက်ခင် tip မှာရပ်သွားပါတယ်တကယ်လို့ကျွန်တော်တို့ဒီမှာ3ထည့်လိုက်လဲဆိုလို့ရှိရင် तू က nit မှာရပ်သွားမှာဖြစ်ပါတယ်တကယ်လို့5ထည့်လိုက်မယ်ဆိုလို့ရှိရင် तू က4မှာရပ်သွားမှာပေါ့နော်ကဲဒါဆိုလို့ရှိရင်ဒီညမှာကျွန်တော် nit ပြန်ထားလိုက်ပါမယ်အခုဒီ array ကို slice လုပ်ရအောင်ပါအချမ်းချမ်းကြည့်အောင်ပေါ့နော်အခုဒီမှာကျွန်တော်ကတုံညနေပေါ့နော်သူကစမယ်လို့ပြောထားပါတယ်ပြီးလို့ရှိရင်နောက်ဆုံးသွားမယ့်နေရာနစ်ပေါ့နော်ဒါပေမဲ့သူကနောက်ဆုံးနစ်ကိုသွားမှာမဟုတ်ပါဘူးသူ့ရဲ့တစ်မတိုင်ခင်မှာရက်သွားမှာဖြစ်ပါတယ်ဆိုတဲ့အခါကျတော့သူကတစ်အထစ်ပဲသွားမှာပေါ့နော်အခုဒီမှာ3ရက်နေစမယ်တစ်အထစ်ပဲသွားမှာဆိုတော့ရန်ကုန်နဲ့မန္တလေးကိုပဲထုတ်ပြတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့များကျွန်တော်ဒီမှာ3လုံးလိုက်မယ်ဆိုတော့သူကနစ်အထစ် index နစ်အထစ်ကိုသူကသွားပေးမှာပေါ့နော်3ရက်နေစမယ် index နစ်အထစ်သွားပေးမှာဆိုတော့3ရက်တစ်နစ်ဆိုတော့ဒီ array ကိုထပ်ပြီးတော့သူက return လုပ်ပြမှာကိုတွေ့ရမှာဖြစ်ပါတယ်။နောက်တစ်ခုရှိတာပါလဲဆိုလို့ရှိရင်ဒီ array မှာ splice ဆိုတဲ့ method ဖြစ်ပါတယ်။ဒီ method ကိုကျွန်တော်တို့ဟိုအရင်ကဗီဒီယိုတစ်ခုမှာကြည့်ပြီးခဲ့ပါပြီ။မမီကြားလားမသိဘူးပေါ့နော်။အရင်ကြားရတဲ့အခါကျတော့အခုဒါကိုနည်းနည်းပြန်တွေးရအောင်။ဒီ splice ကိုသုံးတဲ့ပုံစံအမျိုးမျိုးရှိပါတယ်။ဒါပေမဲ့ကျွန်တော်တို့သုံးလေသုံးထရှိတာကတော့ array တစ်ခုထဲမှာရှိတဲ့ element တွေကိုဖြတ်ချင်တယ်ဆိုလို့ရှိရင်သုံးလေသုံးထရှိပါတယ်။အဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ parameter နှစ်ခုကိုဒါမျိုးပေးလိုက်လို့ရပါတယ်ဒီပထမ parameter ကဒီ array ထဲမှာဘယ်ကနေစဖြတ်ချင်လဲပေါ့နော်ဘယ် index ကနေစဖြတ်ချင်လဲဆိုတာဖြစ်ပါတယ်ဒုတိယ parameter ကျတော့ element ဘယ်နှစ်ခုကိုဖြတ်ချင်လဲဒီကနေစပြီးတော့မှပေါ့နော်စသွားမယ်အဲ့ဒီအနောက်မှာရှိတဲ့ element ဘယ်နှစ်ခုကို remove လုပ်ချင်လဲဆိုတာဖြစ်ပါတယ်အခုဒီမှာကျွန်တော်က element နှစ်ခုကိုပေါ့နော်အခုဒါ index မဟုတ်ပါဘူးကျွန်တော်ကဒါအရေးအတွက်ပါအရေးအတွက်နှစ်ခုကိုဖြတ်လို့ပြောတဲ့အတွက်ကြောင့်မလို့အခုဒီမှာ3ညနေစပါမယ်ဒါဆိုရင်3ညတစ်ပေါ့နော်ဒါဆိုရင်အရေးအတွက်ဘယ်နှစ်ခုဖြစ်သွားမလဲသူကနှစ်ခုဖြစ်သွားတဲ့အတွက်ကြောင့်မလို့အခုဒီ method ကို run ပြီးသွားတဲ့အချိန်ကြာလို့ရှိရင်ဒီ city ဆိုတဲ့ပေါ့နော် array ထဲမှာသူကမိချနာပဲကြာနေမှာဖြစ်ပါတယ်ဒီ splice method ကသူကဒီ array ကိုသူကအဲ့လိုမျိုး element တွေ remove လုပ်ပြီးလို့ရှိရင်သူ remove လုပ်လိုက်တဲ့ element တွေကိုဒီလိုမျိုး array တစ်ခုထဲမှာပြန်ပြီးတော့ return လုပ်ပေးပါတယ်ဒီညမှာတတိထားမှာကဒီ splice method ကဒီပထမဆုံး parameter သူက index ဖြစ်ပါတယ် start index ဆိုလဲခေါ်တာပေါ့နော်ဒီဒုတိယဟာကြောင့် index နဲ့ဘာမှမဆိုင်တော့ဘူးသူကအရေးအတွက်ပါ element ဘယ်နှစ်ခုကို remove လုပ်ချင်တယ်ပေါ့နော်အဲ့ဒါကိုဆိုလိုခြင်းဖြစ်ပါတယ်ဒီ slice မှာကျတော့နှစ်ခုစလုံး index ဖြစ်ပါတယ်ဒါ start index လို့ခေါ်ပါတယ်ဒါ end index ပေါ့နော်ဒီ splice မှာကျတော့ပထမအုပ်ဆုံးဟာပဲသူက start index ဖြစ်ပါတယ်ဒုတိယအုပ်စာကျတော့ delete count လို့လည်းခေါ်ပါတယ် delete count ဆိုတာတော့ဒီ element ဘယ်နှစ်ခုကို delete လုပ်မလဲ count ပေါ့နော်အရေးအတွက်ကိုဆိုလိုခြင်းဖြစ်ပါတယ်ဒီအခုနောက်ဆုံးကတော့ဘာလဲဆိုလို့ရှိရင်ဒီ join method ကဘာလုပ်ပေးတယ်လဲဆိုလို့ရှိရင်ဒီ array ထဲမှာရှိတဲ့ element တိုင်းကိုသူကဆက်ပေးသွားပါတယ် string ပုံစံနဲ့သူကဆက်ပေးသွားပါတယ်အဲ့လိုမျိုးဆက်ပေးသွားတဲ့အချိန်ကြာလို့ရှိရင်သူကဘလို့ set မယ်ဆိုတာရှိတယ်ပေါ့နော်အဲ့ဒါကိုဒီ join ရဲ့ method အထက်မှာထည့်လိုက်တဲ့ဒီ string အထက်မှာထည့်လိုက်တဲ့ဒီ character နဲ့ဆက်ပေးပါတယ်အခုဒီမှာကျွန်တော်က comma နဲ့ထည့်လိုက်တဲ့အတွက်ကြောင့်မလို့အခုဒီ join method ကဒီ array ထဲမှာရှိတဲ့ element တိုင်းကိုသူကဒီလိုပုံစံနဲ့ set ပေးသွားတာကိုတွေ့ရမှာဖြစ်ပါတယ်အခုသူတို့တွေအားလုံးက string ပုံစံတစ်ခုထဲမှာရှိသွားပြီပေါ့နော်ပြီးလို့ရှိရင်သူတို့ကိုဒီမှာ comma နဲ့ set ပေးထားပါတယ်တကယ်လို့ကျွန်တော်ကဒီမှာ dot လုပ်လိုက်မယ်ဆိုလို့ရှိရင်ဒါတွေအကုန်လုံးက dot ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒီအထက်မှာဘာထည့်လိုက်တဲ့ဆိုတဲ့ပုံမှာမူတည်ပြီးတော့မှဒီညမှာလာပုံမှာဖြစ်ပါတယ်မှ comma ထည့်လိုက်မယ်ဆိုလို့ရှိရင်သူကပေါ့နော် sorry comma ထည့်လိုက်မယ်ဆိုလို့ရှိရင်သူကဒီညမှာ comma တွေနဲ့ဆက်ပြီးသွားတာကိုတွေ့ရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီ area ကို Google Chrome ရဲ့ console မှာတွားဆန်းကြည့်ရအောင်ပါခုကျွန်တော်ဒါကို Google Chrome လဲပေါ့နော်မြင်နေရအောင်ပြီးလို့ရှိရင်ဒီညဘက်ကဟာလဲဒါမျိုးမြင်နေရအောင်ဒါမျိုးလုပ်ထားလိုက်ပါမယ်
ခုဒီမှာ city ကို copy လုပ်လိုက်ပါမယ်ပြီးတော့ရှင်ရင်အခု city ထဲမှာ element ဘယ်နှခုရှိတယ်ဆိုတော့သိကျင်တယ်ဆိုတော့ရှင် dot length ကိုတုံးလို့ရပါတယ်မှာ3ပေါ့နော်3နဲ့3ပြီးလို့ရှိရင်အခု city ရဲ့ပေါ့နော်နောက်ဆုံး element ကိုလိုချင်တယ်ဆိုလို့ရှင်ကျွန်တော်ကဒီလိုမျိုး bracket notation အထက်မှာ cities.length ပြီးလို့ရှိရင် -1 လောက်လိုက်မယ်ဆိုလို့ရှိရင်နောက်ဆုံး element ကိုသူက return လုပ်ပြီးတော့တွေ့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်အနေနဲ့ city မှာ push လုပ်ပြီးတော့မှနောက်ထပ် element တစ်ခုကိုဒါမျိုးထည့်လိုက်လို့ရပါတယ်ကြည့်ကြည့်ပါအခု city ထဲမှာပါရှိနေမလဲရန်ကုန်မန္တလေးမြို့နာဘေကျင်းရှိနေတော့တွေ့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်အနေနဲ့ပေါ့နော်ဒီမှာ result ထဲမှာကျွန်တော်က city ဆိုတဲ့ array မှာ pop method ကိုဒါမျိုးခေါ်လိုက်ပါမယ်ဒီ pop method ခေါ်လိုက်လို့ရှိရင်နောက်ဆုံး element ကိုသူက remove လုပ်ပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒီနောက်ဆုံး element ကိုသူက return လုပ်ပေးပါတယ်အဲ့ဒါကိုကျွန်တော်ဒီမှာ result မှာလာ set ထားတယ်ပေါ့နော်ကြည့်ကြည့်ပါအခု city မှာဘေကျင်းမရှိတော့ပါဘူးခုနကဘေကျင်းထည့်လိုက်ပေးမယ်လဲပေါ့နော်အခုဒီမှာresult မှာပါရှိနေမလဲ result မှာ beijing ရှိနေတော့တွေ့ရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှင် pop ကတော့သူ remove လုပ်လိုက်တဲ့နောက်ဆုံး element ကို return လုပ်လိုက်တဲ့အတွက်ကြောင့်မလို့ result မှာ beijing ရှိနေတာပေါ့နော်ကြည့်တာဆိုလို့ရှင် index of ကကြတော့ city ကျွန်တော် index of yangon ကိုလုပ်လိုက်မယ်ဆိုလို့ရှင်သူက၃ညကိုထုတ်ပြမှာဖြစ်ပါတယ်တကယ်လို့များကျွန်တော်က beijing ကို beijing မရှိတော့ပါဘူးအခုindex of ဘာလုပ်မလဲဆိုမြင်ချင်တာဆိုရင်တော့သူဘာထုတ်ပြမလဲသူကနှစ်ထုတ်ပြမှာဖြစ်ပါတယ်၃ညတဲ့နှစ်ပေါ့နော်ပြီးလို့ရှိရင်တကယ်လို့ကျွန်တော်တို့က index of ကိုအဲ့ဒီ array မှာမရှိတဲ့ဥမာ shanghai ကိုရှားလိုက်မယ်ဆိုရင်သူကအနုတ်တစ်ထုတ်ပြတာကိုတွေ့ရမှာဖြစ်ပါတယ်ပြီးလို့ရှင် slice ကကြတော့အချမ်းချမ်းတာပေါ့နော်အခုဒီမှာကြည့်ကြည့်ပါ cities မှာပါရှိမလဲအခုဒီမှာကျွန်တော် beijing ကိုပြန်ထည့်လိုက်ပါမယ် push ကိုတုံးပြပါပေါ့ push ပြီးလို့ရှင် beijing ပေါ့နော်ဒါမျိုးလုပ်လိုက်မယ်ကြည့်ကြည့်ပါအခု cities မှာသူကဒီလေးခုရှိနေပြီတကယ်လို့ကျွန်တော်အနေနဲ့ပေါ့နော်အဲ့ဒီ cities ကို slice လုပ်မယ်ဆိုလို့ရှင်ဘယ်ကနေစ slice လုပ်ရှင်လဲတော့တုံညနေ slice လုပ်ရှင်ပါတယ်ဒါတော့ start index ပေါ့နော် end index ကကြတော့ကျွန်တော် knit လို့ပြလက်ပါမယ်ဒါပေမဲ့သူကဒီ end index အထိမတွားပြပါဘူးသူရမတိုင်ခင်ရတ်သွားမှာဖြစ်ပါတယ်မတိုင်ခင်ဆိုတာတော့ knit မတိုင်ခင် tip မှာပေါ့နော် tip မှာရတ်သွားမှာဖြစ်ပါတယ်တကယ်လို့3ဆိုတော့သူက knit မှာရတ်သွားမှာပေါ့နော်အခုဒီမှာကျွန်တော်ကတုံညနေစမယ်တုံညတက်ပေါ့နော်ဒီမှာ तू อ่ะနှစ်အထိတွားမှာမဟုတ်ပါဘူးတက်မှာရက်တွားမှာဖြစ်ပါတယ်အဲကြောင့်ဒီမှာ result မှာ तू อ่ะရန်ကုန်နဲ့မန္တလေးရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီ city ထက်မှာတော့ तू อ่ะငကိုတိုင်းပဲရှိနေမှာဖြစ်ပါတယ်ဒီမှာပေါ့နော် तू อ่ะ slice လုပ်လိုက် तू อ่ะအချမ်းပဲချမ်းလိုက်ပြီးတော့မှအဲ့ချမ်းချမ်းလို့ရတဲ့ဟာကို तू อ่ะ return လုပ်ပေးတယ်ပေါ့နော်ပြီးလို့ရှိရင် splice ကကြတော့ကျွန်တော် remove လုပ်တဲ့အချိန်မှာတုံးလို့ရပါတယ်မှကျွန်တော် result မှာအဲ့ဒီ city array ကိုကျွန်တော် splice လုပ်လိုက်မယ်ဘယ်ကနေစမလဲကျွန်တော်တုံညနေစချင်တယ်ဘယ်နှစ်ခုပေါ့နော်ဒီမှာရှိဒီမှာတုံပေါ်လာ delete count ဆိုတာဘယ်နှစ်ခုပေါ့နော်အရင်အတွက်ဘယ်နှစ်ခု delete လုပ်ချင်လဲကျွန်တော်အဲ3ခု delete လုပ်ချင်တယ်ထားလိုက်ပါတော့အခုဒီမှာ city မှာပါရှိမလဲ city မှာဒီ4ခုရှိမြေနော်အခုကျွန်တော်ဒီမှာ result ပြလို့ရှိရင်အဲ့ဒီ cities ကို splice လုပ်လိုက်မယ်တုံညနေစမယ်ဘယ်နှစ်ခုလဲနှစ်ခုပေါ့နော်ဒီမှာကိုကြည့်ကြည့်ပါ result မှာပါရှိနေမလဲဒီမှာ3ညနေစပြီးတော့2ခုဆိုတော့ဒီမှာ3ဒီ index ကကျတော့3ညပါเนาะဒီမှာ2ခုရှိသွားပြီ2ခုရှိသွားပြီဒီမှာသူကအဲ့ဒီ2ခုကို return လုပ်ပြီးတော့တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ cities ကကျတော့ဒီမှာပြောင်းသွားပါတယ်ဒီ slice method မှာကျတော့သူကမပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ splice method မှာကျတော့အဲ့ဒီ original ပေါ့เนาะ cities array ကပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်မှာမြစ်ချနာနဲ့ beijing ပဲကျန်တော့တယ်ပေါ့เนาะပြီးလို့ရှင် join ကကျတော့အခု cities မှာပါရှိမလဲမြစ်ချနာ beijing ပဲရှိတော့ကျွန်တော် cities မှာပြန်ပြီးတော့ push လုပ်ထည့်လိုက်ပါမယ် yangon mandalay ထည့်လိုက်ပါမယ်ဒါလိုမျိုးထည့်လိုက်မယ်ပြီးလို့ရှင်အခုကျွန်တော်အနေနဲ့ပေါ့နော်အဲ့ဒီ cities array ကိုသူ့အထက်မှာရှိတယ်ပေါ့နော် element တိုင်းကိုကျွန်တော် join လုပ်လိုက်ပါမယ် join လုပ်လိုက်လို့ရှင်သူကဒါလိုမျိုးအဲ့ဒီ element တွေအကုန်လုံးကို string ပုံစံအနေနဲ့ထုတ်ပေးပါတယ်အ string တွေကိုဘာနဲ့ join လုပ်ချင်တယ်လဲဆိုတာကိုကျွန်တော်တို့ဒီမှာ string အထက်မှာပေါ့နော်သူ့ရဲ့ parameter အထက်မှာ string ပုံစံနဲ့ဒါမျိုးထည့်ပေးလိုက်မယ်ဆိုလို့ရှင်အခုသူက comma နဲ့ join ပေးတာကိုတွေ့ရမှာဖြစ်ပါတယ်
ခုဒီမှာ result ကိုကြည့်ရအောင်ပါဒီမှာကြည့်ပါမြစ်ချနာဘေကျင်းရန်ကုန်မန္တလေးက string တစ်ခုပဲဖြစ်သွားပါပြီဒါပေမဲ့တို့ join ထားတာပါလဲ comma နဲ့ join ထားပါတယ်တကယ်လို့များကျွန်တော်ကသူ့ကို join လုပ်တဲ့အချိန်ကြာလို့ရှိရင် comma နဲ့မဟုတ်ဘဲနဲ့ဒါမျိုးနဲ့လည်းပေါ့နော်hyphen ဖြစ်ဖြစ် dash ဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးနဲ့ပဲ join လုပ်မယ်ဆိုရင်ကြည့်ကြည့်ပါ result မှာသူကအဲ့ဒါနဲ့ join လုပ်သွားတော့သူရမှာဖြစ်ပါတယ်အဲကျွန်တော်တို့ဒီမှာကြိုက်တဲ့ဟာနဲ့ join လုပ်လို့ရတယ်ဟုတ်တယ်ဟုတ်ဒီမှာ join မှာသတ္တမdotnet level เนาะဒါမျိုးလုပ်လို့ရပါတယ်ဟာ result ကိုကြည့်ပါ dotnet join ပြီးသားတော့ဟုတ်တွေ့ရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒါတော့ဒီ array ထဲမှာခဏခဏ3လေး3ထားရှိတဲ့ method တို့ property တို့ကိုကျွန်တော်ကြည့်သွားတာဖြစ်ပါတယ်အရင်က video တွေမှာတော့ map to filter လို့ကြည့်သွားတော့ဗောနော်ဒီ method နဲ့ property တွေလည်းခဏခဏသုံးပါတယ်အဲကြောင့်မလို့နားလည်ထားမယ်ဆိုလို့ရှိရင်အရင်ကိုအကျိုးရှိမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီ video မှာတော့ကျွန်တော်တို့အနေနဲ့ string တို့ number တို့ object တို့ array တို့မှာဗောနော်ငိုရပါလာတဲ့built-in method နဲ့ property ရဲ့အကြောင်းကြည့်သွားပါတယ်အခုဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်မရလာနည်းနည်းများများနေမယ်ပေါ့နော်အဲဒါပေမဲ့မမတ်မိနိုင်ဘူးဆိုရင်လည်းကိစ္စမရှိပါဘူးကျွန်တော်တို့မှအခုဒါကိုသင်မယ်ဆိုမှပြန်ကြည့်နေရတာရှိပါတယ်ဒီဗီဒီယိုရဲ့အဓိကရွယ်ချက်ကဘာလဲဆိုလို့ရှိရင်ဒီ string တို့ number တို့ object တို့ array နဲ့ပတ်သက်လာလို့ရှိရင်ဒီလိုမျိုးပုံစံနဲ့လုပ်လို့ရတယ်ဆိုတာကိုပြချင်တာဖြစ်ပါတယ်နောက်ပိုင်းကျွန်တော်တို့တဖြည်းဖြည်းနဲ့ဒါတွေသုံးသွားမယ်ဆိုလို့ရှိရင်မမှီသွားမှာဖြစ်ပါတယ်ကျွန်တော်ကတဘောတရားကိုတင်ကြတာဖြစ်ပါတယ်တဘောတရားအရေးကြီးဆုံးဖြစ်ပါတယ်အခုဒီမှာကြည့်လိုက်ပါ string မှာကျွန်တော်ပြသွားတာဒါတွေပဲရှိပါတယ်နောက်ထပ်အများရှိသေးတယ်ပေါ့နော်ခုနောက်ပိုင်းကိုယ့်အကူ programming လုပ်သွားလို့ရှိရင်အခုဒီမှာကျွန်တော်မပြထားတဲ့ဟာတွေလုပ်ချင်တဲ့အချိန်တွေရှိလာပါလိမ့်မယ်အဲ့လိုမျိုးအချိန်တွေဆိုလို့ရှိရင် Google မှာရှာလိုက်အောင်ပဲအဲ့ဒီကိုလုပ်ချင်တယ်ပေါ့နော်အခုဒီ JavaScript မှာ तू က programming language မှာတော့ဖြစ်လာတတ်တဲ့လုပ်ချင်လေးရှိတတ်တဲ့ပေါ့နော်အရာတွေကို तू ကအကုန်လုံးမှာ upper case တို့ lower case တို့ပေါ့နော်အဲ့လိုမျိုးတွေကို तू ကတခါတည်း method တွေရှိပါတယ်ဒါပေမဲ့ကျွန်တော်ဒီမှာနည်းနည်းပဲပြသွားပါတယ်နောက်ကျွန်တော်တို့ HTML နဲ့ JavaScript နဲ့တွဲတွဲသုံးလို့ရှင်ပေါ့နော်ထပ်လိုလာတယ်ဆိုလို့ရှင်ကျွန်တော်ကအဲ့ဒီအချိန်ဒီမှာဆက်ပြီးတော့ပြပေးသွားပါမယ်ဒီ string ပဲမဟုတ်ပါဘူး number တို့ object တို့ array တို့ပေါ့နော်တချို့လုပ်လို့ရတာလေအများရှိပါသေးတယ်ဒီလိုမျိုးကြီးပဲတင်နေမယ်ဆိုလို့ရှင်နည်းနည်းလေးပြင်းစရာလဲကောင်းတယ်ဒါမှမဟုတ်လို့ရှိရင်ပေါ့နော်မရတာလဲနည်းနည်းများများနေပါလိမ့်မယ်အဲကြောင့်မို့နောက်လိုလာလို့ရှိရင်ကျွန်တော်ဆက်ပြီးတော့တင်ပေးသွားပါမယ်ထပ်ပြောပါမယ်ဒီ video ရဲ့အဓိကရည်ရွယ်ချက်ကဒါတွေကိုမှတ်ထားဖို့မဟုတ်ပါဘူးပေါ့နော်ကျွန်တော်ကသဘောတရားပဲတင်ကြတာဖြစ်ပါတယ်မှတ်ထားနိုင်တယ်ဆိုလို့ရှိရင်တော့အကောင်းဆုံးပေါ့ပေါ့နောက်ပြန်ကြည့်စရာမလိုတော့ဘူးပေါ့နော်မှတ်ထားနိုင်အလွတ်ချက်ထားနိုင်ဆိုတော့အကောင်းဆုံးဖြစ်မှာပါဒါပေမဲ့မမှတ်ထားနိုင်ဘူးဆိုရင်လည်းကိစ္စမရှိပါဘူးအဓိကတော့သဘောတရားကိုတည်ထားတယ်ဆိုရင်ရပါပြီ string တို့ manipulate လုပ်လို့ရတယ် number object array တွေကိုလည်းအဲ့လိုမျိုးပဲပြုပြင်မွန်းမာအဲ့လိုမျိုးလုပ်လို့ရတယ်ပေါ့နော်ကိုလုပ်ချင်လို့လုပ်လို့ရတယ်ဆိုတာကိုတည်ထားရင်ရပါပြီကဲဒါဆိုလို့ရှိရင်ဒီ video တော့ဒီလောက်ပါပဲနောက် video မှာပြန်တွေ့ကြအောင်ပါအခုလို M Square Programming ကိုကြည့်ရှုပြီးအတွက်ကျေးဇူးများတင်ပါတယ်